အားလုံးပဲမင်္ဂလာပါ။မနေ့စကပြောအစီအစဉ်မှပြန်လည်ကြိုဆိုလိုက်ပါရစေ။ဒီနေ့ဗီဒီယိုလေးမှာဆိုရင်ကျွန်တော်ကိုမေးထားတဲ့စကားလုံးတွေကိုကျွန်တော်ပြန်လည်ဖြေကြားပေးသွားမှာဖြစ်ပါတယ်။ဒီဗီဒီယိုလေးမစတင်ခင်မှာကျွန်တော်ရဲ့ channel ကို subscribe မနေ့ရပြီးတဲ့လူချင်း subscribe လေးတစ်ချက်နဲ့ပြီးအားပေးသွားပါလို့တောင်းဆိုပါတယ်။ Okay မလေးလို့ဒီမှာမေးထားတာတစ်ခုကဥပမာချိုးတဲ့ငန်းနဲ့ဆက်တယ်ဝူဘလို့ပြောလဲပေါ့နော်ဒီလိုမျိုးမေးထားပါတယ်ကျွန်တော်တို့ချိုးတယ်ကို manis manis ဆိုတာချိုးတယ် manis ချိုးတယ် manis ချိုးတယ်ကျွန်တော်တို့ငန်းနေကို masin ငန်းနေလို့ပြောတာ masin ငန်းနေ masin ငန်းနေလို့ပြောတာပါဆက်တာကိုကျွန်တော်တို့ pedas အဆက်ကိုပြောတာနော် pedas အဆက်ပဒတ်အဆက်ဆက်တာကိုကျွန်တော်တို့ပဒတ်လို့ပြောပါတယ်ချိုးတာကိုမန်နစ်ငန်းတာကိုမာစင်ဆက်တာကိုပဒတ်ဒီလိုမျိုးပြောတာပါနော်နောက်တစ်ခုမေးထားတာဆရာတဲ့သူတို့ငါပြောတဲ့အတိုင်းနားမထောင်ဘူးမလုပ်ချင်ဘူးဆိုရင်မလေးလို့ဘာသာပြန်ပေးပါလားလို့မေးထားပါတယ်အမေရိကဆိုင်ယာချကတာမုံတင်ငါတာမုံဘွတ်သူတို့ကငါပြောစကားနားမထောင်ဘူးမလုပ်ချင်ဘူးနော်အမေရိကဆိုင်ယာချကတာမောင်းတင်ငါတာမောင်းဘွတ်သူတို့ကငါပြောစကားနားမထောင်ဘူးမလုပ်ချင်ဘူးလို့ပြောတာပါအမေရိကဆိုင်ယာချကတာမောင်းတင်ငါတာမောင်းဘွတ်သူတို့ကငါပြောစကားနားမထောင်ဘူးမလုပ်ချင်ဘူးလို့ပြောတာပါအမေရိကဆိုတာသူတို့ကဆိုင်ယာဆိုတာကျွန်တော်checkup ဆိုတာစကားပြောတာတာမောင်းတင်ငါဆိုတာနားမထောင်ဘူးတာမောင်းဘွားဆိုတာမလုပ်ချင်ဘူးလို့ပြောတာပါအမေရိကဆိုတာသူတို့ကဆိုင်ယာဆိုတာကျွန်တော် checkup ဆိုတာစကားပြောတာတာမောင်းတင်ငါဆိုတာနားမထောင်ဘူးတာမောင်းဘွားဆိုတာမလုပ်ချင်ဘူးလို့အဓိပ္ပာယ်ရပါတယ်အမေရိကဆိုင်ယာ checkup တာမောင်းတင်ငါတာမောင်းဘွားသူတို့ကငါပြောစကားနားမထောင်ဘူးမလုပ်ချင်ဘူးလို့ပြောတာပါနော်အမေရိကဆိုတာသူတို့ကလို့ပြောတာဆိုင်ယာဆိုတာကျွန်တော် checkup ဆိုတာစကားပြောတာတာမောင်းတင်ငါဆိုတာနားမထောင်ဘူးတာမောင်းဘွားဆိုတာမလုပ်ချင်ဘူးလို့အဓိပ္ပာယ်ရတယ်အမေရိကဆိုင်ယာ checkup တာမောင်းတင်ငါတာမောင်းဘွားသူတို့ကငါပြောစကားနားမထောင်ဘူးမလုပ်ချင်ဘူးလို့ပြောတာပါနောက်တစ်ခုကကျွန်တော်မေးတဲ့မေးခွန်းလေးပြန်ဖြေပါဦးကိုတဲ့ရှက်တာရင်အိမ်မက်ရဲ့အတော်ရဲ့ဥလိရဲ့ကိုပြန်ဖြစ်ပေးပါလားတဲ့ကျေးဇူးပြုပြီးတော့မာလူဆိုတာရှက်တယ်မာလူရှက်တယ်မာလူရှက်တယ်မင်းပြီးအိမ်မက်မင်းပြီးအိမ်မက်မင်းပြီးအိမ်မက်မာချစ်ဆိုတာအတော်မာချစ်ဆိုတာအတော်မာချစ်ဆိုတာအတော်ပါချစ်ဆိုတာဥလိပါချစ်ဆိုတာဥလီပါချစ်ဆိုတာဥလီနောက်တစ်ခုကဗာမိထားလဲဆိုတော့ကျေးဇူးအကိုတဲ့စားတော့ဆိုင်နဲ့ပတ်သက်တော့မလေးစကားဘော့စ်ဘာစားမလဲဘာတောင်းမလဲငြူသည်လျှော့ပေါ့နော်အဲ့ဒါကိုဘယ်လိုပြောမလဲလို့မေးထားပါတယ်ဘော့စ်မောင်းမကန်အပါတထေးဘာစားမလဲဟောတထေးကိုဘာစားမလဲလို့မေးခြင်းဘော့စ်မောင်းမကန်အပါတထေးဘာစားမလဲကိုတထေးကိုကနော်ဘာစားခြင်းလဲမေးခြင်း boss မောင်းမကန်အပတထေးဘာစားမလဲ boss မောင်းမကန်အပတထေးဘာစားမလဲလို့မေးတာပါနော် boss ဆိုတာတထေးမောင်းဆိုတာလိုချင်တယ်မကန်ဆိုတာစားတာအပဆိုတာဘာလဲ boss မောင်းမကန်အပတထေးဘာစားမလဲလို့ပြောတာပါနော်နောက်တစ်ခုက boss မောင်းမင်းနူအပတထေးဘာတော့မလဲ boss မောင်းမင်းနူအပတတိဘာတော့မလဲဘောဆိုတာတတိမောင်းဆိုတာလိုချင်တယ်မင်းနူးဆိုတာတောက်တာအပဆိုတာဘာလဲသဘောတစ်ခုကတတိကိုဘာစားမလဲဘာတော့မလဲလို့ပြောရင်ဘောမောင်းမကန်အပဘောမောင်းမင်းနူးအပတတိဘာစားမလဲဘာတော့မလဲလို့ပြောတာပါနော်ကိုတတိကိုဘာစားမလဲလို့ပြောရင်ဘောမောင်းမကန်အပတတိဘာစားမလဲဘာတော့မလဲလို့မေးခြင်းဘောမောင်းမင်းနူးအပတတိဘာတော့မလဲလို့ပြောတာပါနော်နောက်တစ်ခုကဆရာတထေးကအမိုက်ပစ်ထားပြီးပြီလား
ခဏခဏမေးတယ်တဲ့ဘယ်လိုဖြစ်ရမလဲဆရာတဲ့အဝစုတပွန်းစံပါကမင်းအမိုက်ပြစ်ပြီးပြီလားလို့ပြောတာနော်အဝစုတပွန်းစံပါကမင်းအမိုက်ပြစ်ပြီးပြီလားအဝစုတပွန်းစံပါကမင်းအမိုက်ပြစ်ပြီးပြီလားလို့ပြောတာပါအဝဆိုတာမင်းစုရဆိုတာပြီးပြီဘွန်းဆိုတာပြစ်တာစံပါဆိုတာအမိုက်ကားဆိုတာလားလို့အဓိပ္ပာယ်ရတယ်အဝစုတပွန်းစံပါကမင်းအမိုက်ပြစ်ပြီးပြီလားလို့ပြောတာပါအဝစုရပွန်းစံပါကမင်းအမိုက်ပြစ်ပြီးပြီလားလို့ပြောတာပါအဝစုရပွန်းစံပါကမင်းအမိုက်ပြစ်ပြီးပြီလားလို့ပြောတာပါနော်အဝဆိုတာမင်းစုဒဆိုတာပြီးပြီးဘွန်းဆိုတာပြစ်တာစံပါဆိုတာအမိုက်ကားဆိုတာလားလို့တည်းပြရတယ်အဝစုရပွန်းစံပါကမင်းအမိုက်ပြစ်ပြီးပြီလားလို့ပြောတာပါအဝဆိုတာမင်းစုဒဆိုတာပြီးပြီးဘွန်းဆိုတာပြစ်တာစံပါဆိုတာအမိုက်ကားဆိုတာလားလို့အဓိပ္ပာယ်ရပါတယ်အဝဆိုတော့ဘွန်းစံပါကမင်းအမိုက်ပြစ်ပြီးပြီလားလို့ပြောတာပါတကယ်လို့ကိုကပြစ်ပြီးပြီဆိုရင်ယာဆိုင်ယာဆိုတော့ဘွန်းစံပါโอเคအမိုက်ပြစ်ပြီးပါပြီလို့ပြောတာပါယာဆိုင်ယာဆိုတော့ဘွန်းစံပါโอเคအမိုက်ပြစ်ပြီးပါပြီလို့ပြောတာပါနော်ယာโอเคဆိုင်ယာဆိုတော့ဘွန်းစံပါကျွန်တော်အမိုက်ပြစ်ပြီးပါပြီယာโอเคဆိုင်ယာဆိုတော့ဘွန်းစံပါโอเคကျွန်တော်အမိုက်ပြစ်ပြီးပါပြီလို့ပြောတာပါနော်ယာဆိုတာဟုတ်ကဲ့လို့ပြောတာဆာယာဆိုတာကျွန်တော်စုဒဆိုတာပြီးပြီးဘွန်းဆိုတာပြစ်တာစံပါဆိုတာအမိုက်ယာဆာယာဆိုတာဘွန်းစံပါโอเคကျွန်တော်အမိုက်ပြစ်ပြီးပါပြီလို့ပြောတာပါနော်အဝဤငန်မင်းမှတ်ထားပါလို့ပြောတာပါနော်အဝဤငန်မင်းမှတ်ထားပါအဝဤငန်မင်းမှတ်ထားပါလို့ပြောတာပါအဝဤငန်မင်းမှတ်ထားပါလို့ပြောတာပါ။ဟုတ်ကဲ့ပါဒီနေ့ဗီဒီယိုလေးမှာဆိုရင်ကျွန်တော်ကိုမေးထားတဲ့စကားလုံးတွေကိုကျွန်တော်ပြန်လည်းဖြေရှင်းပေးသွားတာဖြစ်ပါတယ်။ကျွန်တော်ဗီဒီယိုလေးကိုအခုလိုအဆုံးထိကြည့်ပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။နောက်ဗီဒီယိုမှာတခါပြန်တွေ့ပါမယ်။